Iya, lu kuliah di rumah sih kayaknya, Palu. Jangan aja ente. Kayak jangan udah. Coba, ada isi wah. Apa bilang kok? Cuma hari ini nih, pak mesin ini aku. Saya senang melalui pak. Senang nahu, dah dalam. เพราะเดี๋ยวนี้อารมณ์ไม่มิงลาว่าเช่นจะมาเป็นฟังงานนี่พี่เอาจู่ๆว่าเลยทีนี้มาสรุปเช่นเราเนี่ยลีโร่ดีถ้าเป็นอะไรได้ยังเลยบ่เนาะนี่ลาบีสุดรอทีนี้มาเนี่ยลีโร่ดีก็ถ้าชุดตัวส่งด้วยลีโร่ก็มีกุ้งลีโร่ไล่ไปแล้วมีเนี่ยมีตัวมาแบบเชื่อป่าเลยทีนี้ตัวบีรอส่งด้วยลีโร่ก็ตัวแบบเนี่ยลีโร่ดีดูมีจ้าไหมเนาะไล่แค่บางเช่นก็เนี่ยมาเนี่ยมิงลาว่า ก็ยังเดี๋ยวรู้มาที่กันเลยใช่ไหมคะลูกจะงานจะเต็มไม่จ้าวอะไรอีสิวะไม่รู้ไม่รู้ชอบไปรู้สิงหาอะไรก็เลยใส่สวยอืมเอาว่าไปแล้วอ๋อไปแล้วอ๋อเก๋ไม่แม่ยังมาดีเย่บุญนี่ เอาดูว่าคนไหนอะคนไหนหน้าทองเข้าไปเข้าเดี๋ยวเอาปัทมาอูซงนี่เอาดูดูซาดุยเลยเนี่ยเดี๋ยวนี่เอาดูดูยิ้มพี่ไปบ้าละเรดี้วันสองสามสี่เจ็ดเอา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 เอ
ာကြိုက်လားတာမော်သွားတာကြိုက်လား ready 1 2 3ပြန်လဲကန်းကြီးပြန်လဲကန်းကြီးဝါချာနော်ကျွန်တော်တာမော်ကြိုက်တယ်တာမော်ကြိုက်တယ်ဘာလို့ပေါ်ပါလဲ anniversary date ကဘယ်နေ့ဖြစ်မလဲနေရနေရ2020နေ့အဲ့တော့အခုဟာဖလာတိုင်းဒေးလေးနီးလာပြီနီးလာပြီဆိုတော့ဘာလို့ခြင်းလဲညီမလို့ခြင်းမအချစ်တယ်လို့ဆိုနေအချစ်ကတော့ပြီးနာတာပါလေချစ်ရောပြီးနာတာပါလေအဲချောက်တယ်နော်နေတာဖလာတိုင်းဒေးမှာ surprise လုပ်ဖို့အစီအစဉ်တွေပါရရှိအဲရှိပါတယ်ပေါ့ရှိပါရဲ့ပေါ့အခုမှမေးမှာဟုတ်ကဲ့ဒီ surprise တိုင်းမှာ surprise ဖြစ်အများကြီးသူတို့သိအလိုလိုအခုလည်းပေါ်သွားပြန်ပြီဒါလည်းတော့တော့တော့တိရရအများကြီးကျွန်တော် surprise တိုက်ရှင်နေဆိုရင်သူတိရရရှိရပေါ့လေအတိတ်ပြောအထာမမြောက်ဘူးပေါ့အဲ့လိုရှိရတိတိဝါဒါကြိုက်ရဲဘာစားမလဲဆိုရင်တိပြီဘာမှပြင်းလဲဆိုတာတိနေအော်လောဟာမာလေးရတဲ့ခါလေးတော့မသိကြအောင်လဲဆောင်းပေးလိုက်ပါအမြဲမသိကြအောင်ဆောင်းပေးပါအခုမှပြောအခုမှပြောဟုတ်ပါအဲ့တော့သူ့စတွေ့တော့ဘလို့ဘလို့စကြိုက်ပါဘလို့စတွေ့တာအဲ့လို့ပါညီမတော့ဟိုကတငယ်ချင်းနေဟုတ်တင်းနန်းတိုင်နေအော်အဲ့တော့ဟိုကရေပဲဖွင့်သွားလိုက်တယ်ဟုတ်တယ်ဒါပေမဲ့နေရာလုံးကတော့အဲ့လိုကြိုက်နေတာသိရစိတ်ထဲကတော့ဒါပေမဲ့ယောက်ျားလေးဆိုတော့ဖွင့်ပြောရတော့ပါလေအဲ့လိုဖိပဲရှင်စောင့်နေတာကြောင်ကြလဲဆောင်ဟုတ်တယ်ဘလို့မူလိုက်သေးလဲမူလိုက်သေးလားနှစ်လလောက်မူလိုက်သေးတယ်။ဟုတ်ပါဘူး။ဟုတ်။ဘောတကယ်အဖြေပြန်ရမယ်ဆိုရေဒီတွက်ထား။တွက်ထားပြီးသားလေ။ကြောင်ကြောင်ချင်းနေတော့တည်ရဲဆိုတော့ဟုတ်ပါပြီ။ကဲအမတို့ကအခုအဖြေတွေမှန်သွားတဲ့အတွက်ဒါမှလက်ဆောင်လေးတွေစီစဉ်ပေးထားပါရယ်။ကဲပါ။အခုမတိုက်ခင်ကိုရီးယားပဲ surprise ရင်တိုက်ပါ့။ကဲ surprise ရင်တိုက်ပဲ။ရောက်ကလေးရင်ကတူ။ကဲဒီကိုရီးယားချောကလက်အရင်ပေးတယ်ကွာ။ကောင်းလေးထပ်ကြိုပြီးတော့ကျေးဇူးပါ။အရင်ပေးလိုက်တယ်။ဟုတ်မှာဟုတ်။ဒါကတော့ YBS ကလေးပါ။ဟာဟုတ်မှာ။တိကက်ကလေးမှငွေဖြစ်မယ်ဆိုလို့ရှိရင် YBS ကောင်းတိုင်းမှလည်းငွေဖြစ်လို့ရသလိုရန်ကြီးမှလည်းငွေဖြစ်လို့ရပါမယ်။ဟုတ်မှာဟုတ်။ကဲ။နောက်တူတူ YBS ပေါ်မှာ Pro နိုင်ပါလေ။ကျေးဇူးတင်ပါတယ်။ဟုတ်။ဟုတ်။ကောင်းလေးနဲ့ညီမလေးနဲ့မင်္ဂလာပါ။မင်္ဂလာပါ။ခွဲတာဘယ်လောက်ကြာသွားလဲ။တလားကြာ။ခင်ဗျားနေရှာလိုက်တာလို့ပါ။ဒီလိုပါပဲ။အလုံးမှာတွေ့ရတယ်။ဟုတ်အလုံးမှာတွေ့ရ။ဟုတ်ကဲ့ပါ။အဲ့တော့မင်းကုန်းလေးတွေမေးမယ်တကယ်လို့မှန်လို့ရှိရင်အမားတို့ကဒါလက်ဆောင်လေးတွေပေးသွားမယ်။အဲ့တော့ ready ပဲလား။ဟုတ်ကဲ့။ ready ပဲ။အဲ့တော့ဟုတ်ပြီ။မြန်ဖြေရမယ်နော်။တယောက်တူတူ timing ခေါ်ပေးမယ်။တူတူဖြေရမယ်နော်။အဲ့တော့နှစ်ယောက်အတူတူဗမာစပြီးတွေ့ရတာလေ။ဆိုင်ပါ။ဆိုင်ပါ။နည်းနည်းတော့ကြာ။နည်းနည်းကြာ။ Okay ပါ။အဲ့တော့ဟို anniversary date ကဘယ်တော့လဲ ready 1 2 3တရက်တလား2023โอเคအဲ့တော့နောက်ထပ်မိကုန်းတစ်ခုထပ်မေးပါမယ်။အမတိုင်မင်ခေါ်မေးမယ်နော်။အဲ့တော့ကောင်မလေးလုံးဝမကြိုက်တဲ့အစားအစာဘာပါလဲ ready 1 2 3
မသိဘူးအမသိဘူးခုခုလည်းမသိဘူးတွအကုံစားတယ်တွအကုံစားတယ်နောက်တစ်ခုမေးဖို့ပြန်ပြောင်းမိမယ်တို့နှစ်ယောက်ကနော်တူတူဖြေရမှာနော်အဲ့တော့ကောင်းမလေးအကြိုက်ဆုံးစားစားဗါလဲ ready 1 2 3အကုံစားမသိဘူးဟုတ်ပေါ်လားမလားရှန်ကောလား ready 1 2 3ဟုတ်ပေါ်ဟောကိုကြိုက်တာကိုပြေရကိုကြိုက်တာကိုပြေရကိုကြိုက်တာကိုပြေတာဩပါပြီအဲ့တော့မိကုန်းလေးနှစ်ခုမှန်ပါတယ်ဖြစ်ကြပြည့်အတွက်ကျေးဇူးများကြီးတင်ပါတယ်အမတို့လက်ဆောင်လေးပေးပါမယ်ကဲအသေးလေးနဲ့ရော့ပန်းရောင်လေးရဲ့အပြာလေးရဲ့ဒါကတော့ 1BS ကတ်လေးပေါ့နော်ကတ်မှာငွေဖြည့်မယ်ဆိုလို့ရှိရင် GG မှာလည်းဖြည့်လို့ရသလို 1BS ကောင်တာမှာလည်းဖြည့်လို့ရပါတယ်အဲ့တော့ပန်းရောင်လေးရဲ့အပြာလေးရဲ့ဘယ်အရောင်လေးအရင်စားမလဲ ready 1 2 3အပြာကဲမောင်လေးနဲ့ညီမလေးနဲ့မိမဟုတ်မိအဲ့တော့နှစ်ယောက်ကတွဲတာဘလောက်ကြာသွားပြီလဲချစ်တူဖြစ်တာနှစ်လားအဲ့လေလုံးအောင်ဘယ်ရတဲ့ဘလို့စတွဲပြီးတော့ကောင်မလေးကိုဘလို့လိုက်လိုက်တာအဲလိုပဲဘလို့ပြောရောင်းစက်ပါရတဲ့တွဲပြီးသူအကောင့်သွားအရင်စကားပြောရင်တောက်ရလက်ကြာကြီးသားဖြစ်တော့တောက်ရလက်ကြာကြီးသားဖြစ်တော့ညမညမမူးနေကဲဟုတ်ပြီအဲ့တော့ဘောတော့ကောင်လေးရောဘလို့ကြည့်ပြီးတော့ဘာကြိုက်လဲဖြည့်ပြန်ပေးလိုက်တာဒီတိုင်းပဲသူပုံစံသဘောကျလို့ဖြည့်ပြန်ပေးလိုက်တာအဲ့လိုမောင်လေးကတော့ဘလို့ဘလို့စတွဲသွားလေမဟုတ်လေပဲရေးသားရရင်ပြီးတော့ဆိုပြီးတော့ပြောရတယ်ပြီးပါသူနဲ့အဲ့မဲ့တွဲတွဲတွဲနဲ့သူ့ကိုတရားစင်ရှိပါလေသားတရားစင်ရှိပါတရားစင်ရှိပါငါပြောချင်တယ်ငါပြောချင်တယ်ငါပြောချင်တာအခုအမားတို့ကဒါညီမလေးရဲ့အကောင်လေးကိုမေးခွန်းလေးနေမေးမယ်ပေါ့နော်မေးတဲ့အခါမှာတကယ်လို့မှားသွားခဲ့လို့ရှိရင်စိတ်ဆိုးမှာမဆိုးဆိုးတကယ်လို့ကောင်မလေးကစိတ်ဆိုးမှာရောသူကျွန်တော်မဆိုးရဲ့ပါပဲဆိုတာဟုတ်လားကျွန်တော်ကအရင်ကောင်းဆိုတာအဲ့လိုရှိရင်တော့ငါကောင်းပါလို့ပြောင်းပြီးမေးလိုက်မှနေဟုတ်ပြီအဲ့တော့ညီမလေးကအရင်ပြောင်းနေပြန်စိတ်ဆိုးသွားမှာကြောက်လားသူစိတ်ဆိုးသွားမှာကြောက်လားကြောက်ကြောက်ဟောရုံပြီဟုတ်ပြီစိတ်ဆိုးရောပါလို့ပါဘာမလို့လေးလိုက်ပဲစကားမပြောကြဘူးနှစ်ယောက်ပြန်လေအတူမပြောခွဲပြန်ရှာဟောအဲ့လိုငါမမေးတော့ငါကောင်းလားဟုတ်ပြီအဲ့တော့ညီမလေးဖြည့်ပေးပါကောင်းလေးရဲ့မွေးနေရဘဲတော့မေကိုတက်တာမမီရောရောပြီအဲ့မောင်လေးကလောက်ပါအောင်မေကိုတက်တာတော့ဒီမောင်လေးကမွေးနေ38 2000ဟုတ်ဟုတ်တယ်ဒီမောင်လေးညားသွားတယ်လို့ကြဲအဲ့တော့ညီမလေးကထပ်မေးမယ် anniversary date ကဘယ်တော့လဲဟုတ်ရေလို့ ਹੀ ဆိုကြည့်နေမောင်မမီတာမမီရေအော်မမီရေအဲ့ဆိုပြီ29ရက်17လ2020 29ရက်ဆက်တလာလို့ကြားလိုက်ဟုတ်ပြီအဲ့တော့နှစ်ယောက်စလုံးတူတူဒိတ်လုပ်ခဲ့ရနေရလို့ဘယ်နေရလဲအရဆိုင်အရဆိုင်ပဲရှိရအရဆိုင်မှာဒိတ်လုပ်တာအရဆိုင်ပဲဟုတ်ပြီအဲ့တော့ဟိုနှစ်ယောက်သားဘလောက်ဒါစိတ်ချင်းဆက်လဲဆိုတာမိကုန်းလေးတွေမေးမယ်တိုင်းတို့ဖြေရမယ်အမတိုင်းမင်ခေါ်ပေးမယ် ready ပဲလားကဲဟုတ်ပြီအဲ့တော့မာလာရှောင်းကိုပို့ကြိုက်လားဟုတ်ပေါ့ပို့ကြိုက်လား ready 1 2 3ဟုတ်ပေါ့အဲ့တော့နောက်တစ်ခါတောင်ပေါ်ဒေသကိုခီးသွားတာကြိုက်လားပင်နဂန်းကိုခီးသွားတာကြိုက်လား ready 1 2 3တောင်ပေါ်အေးအဲ့ဟိုတရိတ်ဆန်နေထဲမှာဆိုခွေးလေးကိုပို့ချက်လားကြောင်လေးကိုပို့ချက်လား ready 1 2 3ခွေးလေလုံးဝတော့ဖြည့်ရပြီနော်ကဲဟုတ်ပြီဖြည့်ကြပေးတယ်ကျေးဇူးများကြီးတင်ပါတယ်ကဲညီမလေးကဗလက်တိုင်းလေးနီးပြီဆိုအကောင်လေးကိုဘာပူစားခြင်းလဲဘာမှမပူစားခြင်းအစ်စ်တိတ်ပဲပေးပါအဲ့တော့မောင်လေးကဘာအစီအစဉ်နေစီစဉ်ထားတာမျိုးရှိမလဲဘာမှမရှိသေးတော့တဲ့တော့တော်တော်ဝရှိရတဲ့ဥစ္စာကဲအဲ့တော့မောင်လေးဆပ်ပါမတိုင်းမောင်တို့ surprise တိုင်းတော့ဆောင်ပေးမယ်ကဲညီမလေးပေးပါအောင်ကဲတရားတော့ဟုတ်ပြီအမတို့က surprise တိုက်တယ်ဒါကကြတော့ MBS ကယူဒါမောင်လေးကိုပေးတယ်ဟုတ်ကဲ့ဒါကညီမလေးတို့တူတူစားပါနော်နောက်တော့ကျေးဇူးပါကက်လက်နဲ့မရသေးဘူးငါဒီနေ့ဖလာတိုက်တယ်ရသေးဘူးအမအရှင်ပေးရနှစ်ယောက်ကဒါတွဲတာဘယ်လောက်ကြာသွားခုနလောက်ခုနလောက်လည်းအရှင်ပြီဟုတ်ပြီငါရှာထားတယ်လို့ပါဆက်ဆက်ချင်းကတော့ line ပေါ်တွေ့ရပါတော့နော်ဆိုတော့ဗိမ့်မှာပဲတငယ်ချင်းရကိုနေတောင်းညဟုတ်ပြီအဲ့တော့ဘောဘယ်လုံးရဆက်စိတ်ကြီးလားကျွန်တော်ကလာကျွန်တော်ညီနေသူနေလည်းတိရဆိုကျွန်တော်ညီစီကနေလို့ပုံတွေ့လို့ပေါ့နော်ဒါနေပြောဖြစ်နေတယ်အဲ့ထဲကပနေရလောက်ဘူးလိုက်တယ်လို့ပါနှစ်လ3လလောက်ဒီမှာ3လလောက်ဘူးလိုက်တယ်ဟုတ်ပြီအဲ့တော့ဒီနေ့မ
အမားနဲ့ညီမလေးနဲ့ပေါင်းပြီးတော့တိတ်ဆက်ကြသူ့မိကုန်းနေမိမယ်မားတော့လို့ရှိရင်ဘာလုပ်မယ်စဉ်းစားထားတယ်မားတော့ရင်လားတကယ်အစ Secret ဟုတ်ပြီသူစိတ်ကူးလိုက်ရောဘယ်လိုကြံချုံမှာအာပါပြီးတော့ချုံမှာအဲ့တော့ you know စိတ်ဆိုးအောင်ပဲလုပ်လိုက်တော့ပြင်မယ်ဆိုတော့လေဟုတ်ပြီအကိုအဲ့တော့မိကုန်းလေးနေစမိမယ်ပေါ့နော်အဲ့တော့ညီမလေးရဲ့မွေးနေ့ပြောပြပါ21ရက်4လ2002မလုံးရလို့ကြည့်လို့ပေါ့နော်မလုံးကိုကြည့်ပါအဲ့တော့ anniversary date ကိုပြောပြပါအတက29ရက်6လ2022ပေါ့ဟုတ်လားဟုတ်တယ်ဟုတ်တယ်ဒေတာနားဆင်နေရတယ်အဲ့တော့ဟုတ်ပြီနေရာတူတူပေါ့နော်ပထမဦးဆုံး date လုပ်ခဲ့တဲ့နေရာဆိုဘယ်နေရာလဲဒီနေရာလဲဆိုတော့တိုင်းသားကြီးရောက်နှစ်ယောက်တူတူအကြိုက်ဘလောက်တူလဲဆိုတာနည်းနည်းလေးထပ်မေးမယ်အမမေးခွန်းမေးမယ်တိုင်မေးခေါ်မေးမယ်ဂျိုင်းနူဖြေရမယ်အော်နည်းနည်းလေးကတ်လိုက်ပါအောင်သူကဟုတ်ပြီကဲအဲ့တော့မာလာရှောင်းကိုပူကြိုက်လားဟော့ပေါ်ကိုပူကြိုက်လား ready မာလာရှောင်းကိုအော်တောင်ပေါ်ခီးထွားတာပူကြိုက်လားပင်လယ်ကမ်းကြီးခီးထွားတာပူကြိုက်လားပင်လယ်ကမ်းကြီးတောင်ပေါ်ရဲ့ကဲအကြိုက်တွေကတိတ်မတူဘူးနော်အဲ့တော့ဟိုတရိတ်ဆန်ထဲမှာဆိုရင်ဘယ်တရိတ်ဆန်အချစ်ဆုံးလဲ ready ဝမ်းချောင်တော့ရတယ်။မချားလို့ကြားလိုက်။အော်ကြားတော့ကြောက်ပါတယ်။အဲ့တော့ဟိုညီမလေးနေနဲ့ဘာမေးကျင်နေလဲအကိုတရားနေ။ဆက်ချက်နိုင်အောင်မလားလို့ပါ။အာချက်နိုင်တာပေါ့တက်တက်လုံး။ချက်နိုင်တာတက်တက်လုံး။ကဲဟုတ်ပြီ။အဲ့တော့ဗလာတိုင်းလေးရလဲနီးလာပြီဆိုတော့ဘာပူစားကျင်လဲ။ထရီထရူရဲ့လိုတော့ပူဆာတာတော့မရှိပါဘူး။ဘာပစ္စည်းပဲဖြစ်ဖြစ်ပေါ့နော်။အမှတ်တရအမျက်တနိုးနဲ့တံမိုးထားပြီးပေးရတခုခုတော့လိုချင်တာပေါ့။တခုခုလိုချင်တယ်လေ။စီစဉ်ထားတာမျိုးရှိတာ။စီစဉ်ထားတာရှိပါလေ။ကဲဒီနေ့ကတော့ပထမအဦးဆုံးဗလာဒိုင်း။ကဲတောင်းဝင်နေကြည့်ရပေါ့။ဟုတ်ကဲ။ဒီပါ။အဲ့တော့ကောင်းလေးရဲ့ surprise ride ကအမားတို့ရင် surprise တိုက်မယ်။ဒီမှာအမားတို့ရောက်။ My god ။ကဲဘယ်လိုလဲကောင်းမလေးကိုပေးရဒီလိုသင်နာပြီးမလို့ပါဘာလာလိုက်နေကြတယ်မတော်ကနေကြည့်ထဲတော့မလားမသိဘူးမလေးကဲဟုတ်ပြီဒီမှာအယုတ်ကလေးရယ်ပန်းစီလေးရယ်ကဲကျေးဇူးမှာကျေးဇူးများတင်ပါတယ်ဟုတ်ကဲဒီထက်တော့ပို့ပေးတော့နော်ဒါတော့တော်တော်ကြုံနေပြီဆိုတော့နော်ခေါင်းလေးပြန်ပါဘောကဲဒီထက်ပို့ပြီးတော့ဒါရွှေလက်တွန်းနိုင်ပါစေခင်ဗျားတို့ကမြန်လဲအိမ်တော်ပြုတ်နိုင်ပါစေနော်ဇာမပီးတယ်ဇာမပီးတယ်ဩဟလာဩဒီထက်ပို့ပြီးတော့ရွှေလက်တွန်းနိုင်ပါစေဟုတ်ကဲ့ပါ။ကျေးဇူးပါ။ကျေးဇူးတင်ပါတယ်။အမားတို့စီစဉ်မှာပါဝင်ခဲ့ရတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်။အခုံယူပါရစေ။ကဲအကုန်နဲ့မနဲ့မင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါ။အဲ့တော့ညီမတို့ဒီမှာအစီအစဉ်လေးတစ်ခုရှိတယ်။မေးခွန်းလေးတွေမေးမယ်တကယ်လို့ဖြည့်နိုင်တယ်ဆိုလို့ရှိရင်ညီမတို့ဒါစုလက်ဆောင်လေးအစီအစဉ်ထားပေးပါဦး။အဲ့တော့ဖြည့်ဖို့ ready ပဲလား။ဟုတ်ဖြည့်ကြည့်မယ်လေ။ဖြည့်ကြည့်ပါအဲ့တော့တွဲရဘယ်လောက်ကြာသွားပြီလဲ။အဲ့မေးခွန်းလေးရင်ဖြည့်ပါဦး။7နှစ်ပါ။7နှစ်။ကဲအဲ့တော့ဇုံတွဲလေးတွေနဲ့ပတ်သက်တဲ့မေးခွန်းမေးမှာတွဲထားတာလည်း7နှစ်မှားရင်တော့မှားရင်ဘာလုပ်မှာ။ဟာပါမေးပါအပြောပေါ်ဖြေးကြည့်ရပါဘာဟာဟာလောက်ပါဘာလောက်ပါโอเคပါအဲ့တော့ပထမဦးဆုံးမိကုန်းလေးမေးမယ်ညီမတိုင်းမေးခေါ်ပေးမယ်1 2 3ဆိုခေါ်ပေးမယ်ပြီးတော့မှဖြေးပေးပါနော်အဲ့ကဲအဲ့တော့ပထမဦးဆုံးနှစ်ယောက်တူတူစတွေ့ခဲ့တဲ့နေရာ ready 1 2 3နေပြီးတော့မှာပြီးတော့မှာလာနည်းနည်းနောက်ကြရင်နည်းနည်းနောက်ကြရင်နော်အဲ့တော့အမကြီးရဲ့မွေးနေ့1 2 3 30တုံးလာပဲ98 88ပြောဟုတ်တယ်အော်တော့တိလာတခါနေတော့နည်းနည်းတုံသွားတော့ဟုတ်ကဲ့ပါတရောက် anniversary date ဆိုလို့ရှိရင်ရောတရက်3လပေါ့2016ဟုတ်လားဟုတ်တယ်ဟုတ်တယ်ကိုရေတခါနေမတုံသွားနေတာတွေးရင်တော့ပြန်လာတယ်လို့ပဲเนาะကဲအဲ့တော့အမကြီးအကြိုက်ဆုံးအစားအစာဆိုလို့ရှိရင်ဘယ်အစားအစာဖြစ်မလဲချင်းဆက်တည်းဟုတ်တယ်အဲ့တော့အကိုကြီးခြိုက်ဆုံးစားစာဆိုလို့ရှိရင်တခုလောက်ပြောပြပါအောင်အဲအတူတူပါပဲသူကတင်မော်တီတောင်းလို့အဲ့လိုမျိုးအချင်းငယ်ဆက်တွေပဲခြိုက်တာမုံတီတို့ဟုတ်ကဲ့ပါဟာမေးခွန်းနေအကုန်ဖြည့်နိုင်နေတယ်ကဲအဲ့တော့ကိုကြီးကိုပဲမေးရမှာပဲစေးထိုးပြီးတော့ထပ်ပြီးတော့အဲ့တော့အမကြီးဝါသနာအပါဆုံးအလုပ်တစ်ခုကဘာပါလဲစပင်းညက်တာပေါ့နှစ်ယောက်လုံးကစပင်းညက်တာဆိုတော့ဩဟုတ်လားဟုတ်တယ်ကဲဟုတ်ခါကိုဖန်ပြီးမေးထားတယ်အမောမယောက်ျားလေးမညက်တယ်သူကယောက်ျားလေးမညက်ဘူးကျွန်တော်ကကြတော့အမျိုးသားမျိုးသမီးသူကအမျိုးသားအမစပင်ရသူကောက်ပေးတာမျိုးသမီးတီးတန်ပေါ့အော်သဘောကျလားသူစပင်သားတိုက်ပါတယ်ဟုတ်ကဲ့ပါတယ်ကဲဖြည့်ချပေးအတွက်ကျေးဇူးအများကြီးတင်ပါတယ်မိကုန်းနေလဲအကုန်မှန်တယ်ကဲအကုန်မှန်တော့လက်ဆောင်လေးကဲဟောအများကြီးပဲ
ยอมบาลีเยช็อกโกแลตเยอะยกคลีเยโอเคเจซุติมาเลยเจซุติมาเลยโอเคเอาช็อกโกแลตเบ้ดิล่ะเบ้ป่ะเลยเนตายเบ้เลยเนตายเบ้เลยเนตอมะยะเด้ดิเนไม่ยะเด้ดิเนดอมะยะดิมะอยู่ห่วงไปไล่มาเลอูว่ะมาอูเลอูว่ะโอเคโอเคว่ะเจซุมายติมาโอเคเจซุมามาเลอูว่ะโอเคโอเคว่ะเจซุมายติมาโอเคเจซุมามาเลอูว่ะโอเคโอเคว่ะเจซุมายติมาโอเคเจซุมามาเลอูว่ะโอเคโอเคว่ะเจซุมายติมาโอเคเจซุมามาเลอูว่ะโอเคโอเคว่ะเจซุมายติมาโอเคเจซ
ယ်တကယ်လို့မှန်သွားလို့ရှိရင်ဟိုမှာလက်ဆောင်လေးတွေလည်းစီစဉ်ထားတယ်ဆိုတော့ဖြေဖို့ ready ပဲလားဟုတ်ကဲ့ကို့ကိုမေးမယ်ပေါ့နော်ကောင်မလေးရဲ့မွေးနေ့မားလာမှာ17ရက်နေ့ခုနေ့ကနောက်တက်ဟုတ်လားမတည်ကဲမှန်ပါကဲအော်ရမ်းချစ်တာနော်အဲကဲဟုတ်ပြီနှစ်ယောက်တူတူတွဲခဲ့တဲ့ anniversary date ကလေးဆိုရင်ရောဘယ်နေ့ဖြစ်မလဲဘလို့မေးတာနှစ်ယောက်အိမ်တော်ပြုတ်ခဲ့တဲ့အဲ့မိမလို့အိမ်တော်ပြုတ်ရဲ့နေ့ကိုပြောရအောင်မိမမိမတည်ရကိုမေးတော့နားမလဲမိမမိမနားလဲအဲ့တော့လက်တက်မင်္ဂလာတော်ရဲ့နေ့လားဟုတ်တယ်နောက်20ရက်12လပဲညနေ12ရက်နေ့နှစ်လပိုင်း12ရက်နေ့နှစ်လပိုင်း12ရက်နေ့ပြီးတော့ဒီနေ့ဟုတ်ပြီအဲ့တော့ကောင်မလေးအကြိုက်ဆုံးအစားအစာတစ်ခုပြောပါဆိုရင်ဘယ်အစားအစာဖြစ်မလဲပြင်လဲဆောင်ကိလေသာကြိုက်ကြိုက်ကဲဟုတ်ပြီအဲ့တော့ကောင်လေးအချစ်ဆုံးတရိတ်ဆန်ဆိုလို့ရှိရင်ရောဘာဖြစ်မလဲတယောက်တူတူဖြေးရမယ်နော် ready 1 2 3 quay quay ဟုတ်တယ်哦ဒါမဖြစ်ရင်နောက်ကြမှာဖြစ်ရင်ကွာဟာပါလဲဟာလဲမဝမှာဆိုတော့အဲ့တော့ပြန်မေးမယ်နောက်ထပ်မေးခွန်းတစ်ခုပြန်မေးမယ်ညီမလေးအချစ်ဆုံးတရိတ်ဆန်တစ်ခုကိုပြောပါတိုင်းမေးခေါ်မေးမယ်တယောက်တူတူပြောရမယ် ready 1 2 3 ကျော်နောက်ခုစလုံးချစ်တယ်နောက်ခုစလုံးချစ်တယ်ကျောင်းဝင်းမွေးရအိမ်ကဟုတ်ကောင်းမေးတော့အဲ့တော့နောက်တစ်ခုမေးမယ်ကဲချေသွားရတာပိုကြိုက်ပါသလားဒါမှမဟုတ်လို့ရှိရင်တောင်မသွားရတာကိုပိုကြိုက်ပါသလား ready 1 2 3ကဲချေကဲချေအာနေကိုင်းစပြေလာကိုချွေးတော့လာချွေးတော့လာဟုတ်ကဲ့ပါအဲ့တော့နောက်ထပ်မေးခွန်းတစ်ခုမေးချင်ပါတယ်ကဲညီမလေးကိုဗမာစတွေ့ခဲ့ရတယ်မြောက်တူတူစတွေ့ခဲ့တဲ့နေရာလေးကိုဂိုင်းတူဖြည့်ပေးပါအောင် ready ဒိုင်းပေါ်မှာဒိုင်းပေါ်မှာဩကိုရော ready very much online ရတယ်အွန်လိုင်းရတယ်ဘူဝရေသလားလားအာညီမညီမရေသလားပြောဟုတ်တယ်ဘယ်လိုလုပ်မလဲဘယ်လိုဘလိုဘလိုတွေ့လို့ကြည်ဒီတိုင်းပဲပြေးလို့ဆိုအဲ့လိုမျိုး Facebook ကြည်တဲ့စကားပြောကြည်啊စကားပြောရင်လက်ထပ်သွားတဲ့ဇုံတွဲ online ပေါ်မှာစကားစပြောရင်လည်းလက်ထပ်သွားတဲ့ကဲအဲ့တော့ညီမလေးတို့အမားတို့ရေကိုယ်ရဲ့စကားသွားပြောကြမယ်ကဲဟုတ်ကဲ့ပါဖြေကြပေးတဲ့ကျေးဇူးများကြီးကျေးဇူးပါကဲအမားတို့ကနေပြီးတော့စီစဉ်ပေးထားတဲ့လက်ဆောင်လေးတွေရှိပါတယ်ပေးပါမယ်ကဲဒါကတော့ present ပေးတာပါကဲပန်းလေးရေကန်တီလေးရေကန်တီကအပြာလေးနဲ့အဝါလေးနဲ့ပါတယ်အဲ့တော့ညတို့တို့ဂိုင်းတို့ဖြင်းပေးပါအောင်ဘယ်ရောင်လေးညီဆဆားကြ Ready 1 2 3အပြာအေးနေရဟုတ်ကဲ့ပါဖြေကြပေးတဲ့ကျေးဇူးများကျေးဇူးပါဟုတ်ကဲ့ပါဟုတ်ကဲ့ပါဒီနေ့မှဆိုလို့ရှိရင်တော့မြလေးတို့ကအရင်ချစ်ဖို့ကောင်းတဲ့ဒါစုံတွဲလေးတွေကိုမိကုံးလေးတွေလိုက်ပြီးတော့မေးမြန်းပေးခဲ့တာပဲဖြစ်ပါတယ်နောက်တော့မှဆိုလို့ရှိရင်လည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်လေးလောင်းမလဲဆိုတာကိုပရိသတ်ကြီးကကြီးစုပေးကြပါအောင်နော်အခုလို့ကြီးစုပေးခဲ့ကြပရိသတ်များအားလုံးကိုလည်းကျေးဇူးထူးဝင်တင်ရှိပါတယ်ရှင်